VOA တန်စီစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်ယူကရိန်းစစ်တပ်အတွက်စစ်လက်နက်တွေထောက်ပံ့ပေးနိုင်မှုအတွက်အလွာအသီးသီးအရွယ်ဆုံးနဲ့စီအတွေ့အကြုံရှိသူတွေကအလူငယ်တွေကိုလှူဒါန်းနေပါတယ်ဒီလိုလှူဒါန်းတဲ့ထဲမှာဆက်တလိုက်ဂျူဒူတလုံးလဲပါတဲ့အကြောင်းခီဖ်မျိုးကနေအနာရှာနီကိုဗာတရင်ပြဖို့ထားတာကိုတော့မက်ခင်ဖြူထွေးပြောပြပေးပါရှင်ယူကရိန်းကိုရုရှားကျူးကျော်လာတဲ့အချိန်အစပိုင်းကတည်းကခီဖ်မျိုးကယူကရိန်းနိုင်ငံသားတွေတစ်စီးတလုံးနဲ့ရှိခဲ့ကြတယ်လို့လူသားချင်းစာနာထောက်ထားမှုနဲ့ပရာဟိတာလုပ်ငန်းတွေမှာတက်ဆွမ်းသလောက်ပံ့ပိုးကူညီကြတာပါရုပ်သံတင်ဆက်သူစာဟီပရာတူလာက2022ဇွန်လတုန်းကပရာဟိတာဖောင်ဒေးရှင်းတစ်ခုကိုတည်ထောင်ခဲ့ပြီးယူကရိန်းသမိုင်းမှာအကြီးမားဆုံးရပုံငွေရှာဖွေရေးလှုပ်ရှားမှုတစ်ခုကိုကျင်းပခဲ့ပါတယ်Я запрошую вас долучиться до цієї шляхетної справи ယူကရိန်းစစ်တပ်အတွက်တူရကီနိုင်ငံလုံးဘီရက်တာအဝေးချင်းဒရုန်းရင်3ဆင်းဝယ်ယူဖို့ဒေါ်လာ16တန်းအလူငွေကောက်ခံဖို့သူကရည်ရွယ်ခဲ့တာပါဒီလိုကြညာပြီးတော့3ရက်တောင်မပြည့်ခင်မှာပဲလိုအပ်တဲ့အလူငွေတွေကိုကောက်ခံရခဲ့ပါတယ်။ဒီရပုံငွေကောက်ခံရေးလှုပ်ရှားမှုမှာယူကရိန်းကလေးလူကြီးနဲ့စီးပွားရေးလုပ်ငန်းတွေအားလုံးပူးပေါင်းပါဝင်ခဲ့ကြတာပါ။သူတို့ရဲ့စီးလုံးညီညွတ်မှုအားကြောင့်တူရကီဘေကာကာကွယ်ရေးကုမ္ပဏီကဒရုန်းတွေကိုအခကျင်းငွေမယူဘဲပေးဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်ကောက်ခံရရှိထားတဲ့ငွေတွေကိုယူကရိန်းစစ်ဘက်ထောက်လှမ်းရေးကအရေးတကြီးလိုအပ်နေတဲ့ satellite ဂျိုရုတလုံးဝယ်ယူဖို့တင်စီထားခဲ့ပါတယ်။အခုတော့ဂျိုပက်လန်ထဲမှာရှိနေတဲ့ satellite ဂျိုရုတလုံးကိုဖင်လန်နိုင်ငံကနေဝယ်ဖို့သဘောတူညီချက်တရက်ယူကရိန်းတာဝန်ရှိသူတွေပြင်ဆင်နေပါပြီ This case it's not only about drones or about satellite that's about unity about drone တွေဂျိုရုတွေတဲ့စီးလုံးညီညွတ်မှုကိုပြတာပါကျွန်တော်တို့ကနိုင်ငံတစ်ခုလိုချင်နေတာပါလူအဖွဲ့စည်းအားလုံးစီးစီးလုံးလုံးဖြစ်နေတာတကယ်ကိုအားရစရာပါ It's really cool that all society was united by this case little kids ကလေးလူကြီးအမှုပညာရှင်စီးပွားရေးလုပ်ငန်းရှင်တွေအားလုံးဒီအရေးမှာလှူဒန်းကြပါတယ်ဒါကြောင့်ဒီလိုဂျိုဒူတလုံးဝယ်နိုင်တာပါအခုတော့ဂျိုပက်လန်ထဲမှာရှိနေတဲ့ satellite ဂျိုဒူတလုံးကိုဖင်လန်နိုင်ငံကနေဝယ်ယူဖို့အတွက်သဘောတူညီချက်တရက်ရဖို့ယူကရိန်းတာဝန်ရှိသူတွေပြင်ဆင်နေကြပြီဖြစ်ပါတယ်ဒီလိုလှူဒန်းတဲ့အထက်မှာအသက်17နှစ်အရွယ်စာဟီနဲ့10နှစ်အရွယ် Def တို့ကလေးငယ်နှစ်ဦးလည်းပါပါတယ်သူတို့ငွေချင်းနှစ်ယောက်အခုလိုလှူနိုင်ဖို့အတွက်စာရီးရဲ့အဖိုးဖွားတွေအိမ်ကချယ်ရီသီးတွေကိုခူးပြီးတော့ရောင်းချခဲ့တာပါ။ Мы поехали обрывать черешни. И нам ကျွန်တော်မိဘတွေကချယ်ရီသီးတွေခူးရောင်းဖို့အကြံပေးပါတယ်။ကျွန်တော်နိုင်ငံကျွန်တော်တို့စစ်တပ်ကိုကူညီခြင်းလို့ကျွန်တော်တို့အသီးတွေကိုခူးရောင်းခဲ့တာပါ။ Мама, мама, шенадросли, ကျွန်တော်တို့အရွယ်မရောက်သေးပေမဲ့ကျွန်တော်တို့စစ်တပ်ကိုကူညီခြင်းပါတယ်။ကျွန်တော်တို့ကြီးလာရင်လည်းဒီလိုပဲဆက်ပြီးကူညီရမယ်ဆိုတာသိပါတယ်။ရုရှားချူချော်စစ်ကိုကြမ်းကြမ်းခံခုခံနေတဲ့ယူကရိန်းနိုင်ငံအနေနဲ့ပြည်သူတွေရဲ့စီးလုံးညီညွတ်မှုအကူအညီနဲ့ဝယ်ယူတဲ့ဒီဂျိုရုကိုတော့မကြခင်မှာပိုင်ဆိုင်တော့မှာဖြစ်ပါရဲ့ရှင်